အားလုံးပဲမင်္ဂလာပါ CIC Chapman International College မြန်မာကနေပြီးမှကျိုးဆိုပါတယ်ကျွန်တော်ကတော့သင်ခန်းစာတွေကိုကိုချပေးနေတဲ့ဆရာတွေထရားနေပြီးမှတဦးအပါဝင်ဖြစ်ပါတယ် CIC เจ้าသူเจ้าသားများအားလုံးကိုလည်းပြန်လည်ကျိုးဆိုနှုတ်ဆက်ပါတယ် CIC သင်ခန်းစာများအားဖြင့်လည်းအရောက်စီတိုင်းကောင်းကြီးမင်္ဂလာဖြစ်စေဖို့ဘုရားသခင်ရဲ့နိုင်ငံတော်မှာအစေခံခြင်းအကြောင်းဖြစ်စေဖို့ရာအတွက်ယေရှုခရစ်တော်ရဲ့နာမတော်အားဖြင့်ဆုတောင်းပေးပါရယ်ကျွန်တော်တို့ရဲ့လက်ရှိသင်ခန်းစာကတော့ခေါင်းဆောင်မှုဆိုတဲ့အကြောင်းအရာဘာသာရပ်ပဲဖြစ်ပါရယ်ကျွန်တော်တို့သင်ခန်းစာကတော့ဆောက်ထဲမှာရှိပါရယ်တခုပြောပြချင်တာကဆောက်ထဲမှာကျွန်တော်တို့ဖတ်တဲ့အခါမှာဗီဒီယိုသင်ခန်းစာကိုကြည့်တဲ့အခါမှာကျွန်တော်တို့ဘာတွေ့ရမလဲဆိုလို့ချင်းခေါင်းစဉ်ကတော့အတူတူပဲဖြစ်တယ်ဒါပေမဲ့အထဲမှာပါတဲ့နံပါတ်တွေအမှတ်စဉ်တွေကတော့တူမှာမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်တို့စောက်ဖတ်တဲ့အခါမှာဗီဒီယိုထဲမှာပါတဲ့ခေါင်းစဉ်နဲ့စောက်ထဲမှာရှိတဲ့ခေါင်းစဉ်ကိုအတူတကွရှင်တွဲပြီးမှကြည့်ဖို့ရန်အတွက်လဲပြောပြလိုပါတယ်ဒီနေ့အတွက်သင်ခန်းစာကိုကျွန်တော်တို့ကြည့်ရအောင်ကောင်းဆောင်မှုသင်ခန်းစာကတော့သင်ခန်းစာဒီနေရာမှာသင်ခန်းစာ15ဆိုပြီးမှပေးထားပါတယ်အကြောင်းအရာကတော့အခွင့်အာဏာလွှဲပေးမှုစီမင်းဆိုတဲ့အကြောင်းမှဖြစ်ပါတယ် The law of empowerment အခွင့်အာဏာလွှဲပေးခြင်းဆိုတဲ့အကြောင်းအရာလို့ပြောတဲ့အခါမှာလှုပ်ပိုင်ခွင့်ပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမယ်အထူးသဖြင့်ကောင်းဆောင်မှုနဲ့ဆိုင်ပြီးမှတွန်းအားပေးတဲ့အရာကိုကျွန်တော်တို့ဒီခေါင်းစဉ်မှာတွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာကြည့်တဲ့အခါမှာလုံခြုံစိတ်ချမှုရှိတဲ့ခေါင်းဆောင်ကပဲသူ့တပားတွေကိုလှုပ်ပိုင်ခွင့်ပေးတယ်ဆိုတာကိုတွေ့ရတယ်စမ်းစာထဲမှာဆိုလို့ရှိရင်ဘာနာဘာဆိုတဲ့ပုံကိုရှိတယ်ဒီဘာနာဘာဆိုတဲ့ပုံကိုကလည်းသူ့တပားတွေကိုလုတ်ပိုင်ခွင့်ပေးတာဖြစ်ပါတယ်ခေါင်းဆောင်မှုနဲ့ဆိုင်ပြီးမှလုံနိုင်ဖို့ရန်အတွက်ဘာနာပါကတွန်းအားပေးတဲ့သူတယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီသင်ခန်းစာမှာတွေ့ရမှာဖြစ်တယ်ဘာနာပါရဲ့အကြောင်းကိုတော့တမန်တော်ဝတ္ထုအခန်းကြီး9မှာကျွန်တော်တို့တွေ့ရမှာဖြစ်တယ်အခန်းငယ်26ကနေ31မှာလည်းရှိပါတယ်ကျွန်တော်တို့ဆက်ပြီးမှဒီဘာနာပါကသူတပားတွေကိုဘလို့အာနာအခွင့်ပေးတယ်လဲဆိုတာကိုကျွန်တော်တို့ဆက်လက်ကြည့်ရှုကြပါစို့အယုံဆုံးဘာနာဘအကြောင်းကိုကျွန်တော်တို့မပြောခင်မှာဒီတရှုမြို့သားချောလူရဲ့ပြောင်းလဲခြင်းအကြောင်းကိုလည်းအနည်းငယ်ပြောပြခြင်းနဲ့အဲကျွန်တော်ဒီမှာပုံလေးနဲ့ပြထားပါတယ်ဓမ္မတန်မြို့ကိုသွားတဲ့လမ်းမှာဒီချောလူကယေရှုခရစ်တော်နဲ့တွေ့ခဲ့တာဖြစ်တယ်ယေရှုခရစ်တော်နဲ့တွေ့ပြီးနောက်ပိုင်းမှာချောလူကနေပြီးမှပေါလုဆိုပြီးမှဖြစ်သွားတာဖြစ်ပါတယ်အဲ့ဒီတော့ဒီတရှုမြို့သားချောလူကသူပြောင်းလဲလာတဲ့အခါမှာသူကယေရုရှလင်မြို့ကိုသူသွားပါတယ်။သူကဒီယေရှုခရစ်တော်ကိုတွေ့ပြီးတော့အရင်ဆုံးသူဓမ္မတက်မှာရောက်တယ်။ဓမ္မတက်ကနေအမှသူအေးမင်္ဂလိလေးပြုတ်ပြီးမှတခါပြန်ပြီးမှယေရုရှလင်ကိုသွားတယ်။သွားတဲ့အခါမှာယေရုရှလင်မြို့မှာရှိတဲ့ယုံကြည်သူတွေကတပည့်တော်တွေကဒီချောလူရဲ့ပြောင်းလဲခြင်းကိုမယုံကြည်ကြဘူး။သူ့ကိုကြောက်ကြတယ်။ဒါကြောင့်မလို့တယောက်မှလည်းဒီချောလူလို့ခေါ်တဲ့ဒီပေါ်လူဖြစ်သွားတဲ့တရားကိုဘယ်သူမှသူ့ကိုစကားပြောဆိုတာမရှိဘူးအခွင့်အရေးပေးတာမရှိဘူးကူညီတာမရှိဘူးအားလုံးကနေပြီးမှတန်တရားဖြစ်နေတာတစ်ချိန်လုံးကဒီချောလူဆိုတဲ့သူအခုပေါ်လူဖြစ်နေပြီတစ်ချိန်လုံးကခရိယန်တွေကိုညှဉ်းဆဲတဲ့သူခရိယန်တွေကိုဖန်ဆီးတဲ့သူအခုကပြောင်းလဲပြီးမှအေးမင်္ဂလိလုပ်နေတယ်ဆိုတဲ့အရာကိုယုံကြည်သူတွေကလက်မခံနိုင်ကြဘူးတန်တရားဖြစ်နေတဲ့အနေအထားမှာရှိပါတယ်အဲ့ဒီချိန်ခါမှာပေါ်လူကိုကိုညီမဲ့သူရောက်လာပါမယ်ရှိလာပါမယ်သူကတော့ဘာနာဘာလို့ခေါ်တယ်ဘာနာဘာကဒီရှင်ပေါ်လူကိုမလုပ်ပေးလဲဆိုလို့ရှိရင်ဒီယေရုရှလင်မှာရောက်တဲ့အခါမှာတမန်တော်တွေရဲ့အရှိကိုခေါ်လာပြီးမှသူ့ရဲ့ပြောင်းလဲခြင်းကအစစ်အမှန်ဖြစ်တယ်သူကယေရှုခရစ်တော်ကိုလက်ခံတာဟုတ်တယ်ဆိုပြီးမှမလုပ်ပေးလဲဆိုမှအာမခံပြောဆိုပေးတယ်ပေါ်လူအတွက်ဘာနာဘာကနေပြီးမှအာမခံပြောဆိုပေးတယ်ဆိုတဲ့အရာကိုကျွန်တော်ဒီမှာတွေ့ရပါတယ်ဘာနာဘာကပေါ်လူရဲ့လက်ကိုဆွဲပြီးမှတမန်တော်တွေထံမှခေါ်လာပြီးမှဒါတမန်တော်တွေအရှိမှပေါ်လူကိုမိတ်ဆက်ပေးတယ်နောက်ပြန်လို့ရှိရင်ဘာနာဘာကပေါ်လူကိုအကြီးမားဆုံးထောက်ခံတဲ့သူဖြစ်တယ်
ပေါလုကိုဘာနာဘာကနေပြီးအားပေးတဲ့သူတယောက်ဖြစ်တယ်ဆိုတော့ကိုတွေ့ရတယ်။ဘာနာဘာနဲ့ပေါလုကအတူတူလက်တွဲနေရပြီးအတူတူသာသနာထဲမှာသူတို့ရှိနေပြီးအတူတူလှုပ်ဆောင်နေကြတယ်။ဒါကြောင့်မလို့ရှင်ပေါလုကအခုမှသာသနာထဲမှာရောက်လာတာဖြစ်ပေမဲ့လည်းအားလုံးကအယေရှင်တူတူဖြစ်လာဖို့ရန်အတွက်ဘာနာဘာကပေါလုကိုတွန်သင်ပေးတယ်လမ်းညွှန်ပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရပါတယ်။ပေါ်လူတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုရှင်ပေါ်လူကကြီးထွားလာပြီအဲဘာနာဘာကလည်းဘာလို့ပြောလဲဆိုအခွင့်အရေးတွေဆက်ပြီးမှပေါ်လူကိုပေးတယ်ပေါ်လူကလည်းအခွင့်အာဏာတွေရလာတယ်ဆက်လက်ပြီးမှဘာနာဘာကပေါ်လူကိုဆက်ပြီးမှအခွင့်တွေလွှဲပေးတယ်တိုက်တွန်းအားပေးတယ်အပြောချင်တာကဘာလဲဆိုလို့ရှင်ရှင်ပေါ်လူကသာသနာထဲမှာပို့ပြီးမှအလုံးလုံးလာနိုင်ပြီဒီလိုအလုံးလုံးနိုင်နိုင်ဖို့ရအတွက်ဘာနာဘန်းကနေပြီးမှဘာလို့ပေးနေလဲဆိုအခွင့်အာဏာကိုပေးတယ်လုံပိုင်ခွင့်ကိုပေးတယ်တွန်းအားပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့ဒီမှာတွေ့ရပါတာအဲ့ဒီတော့ဒီအခွင့်အာဏာလွှဲပေးခြင်းဆိုတဲ့စီမံအကြောင်းကိုကျွန်တော်တို့အဲကြည့်ကြပါဆိုအထူးသဖြင့်ဒီဘာနာဘဆိုတဲ့ပုဂ္ဂိုလ်ဟာရှင်ပေါ်လူကိုဘလို့အခွင့်အာဏာပေးခဲ့တယ်လဲဘလို့လုံပိုင်ခွင့်ပေးခဲ့တယ်လဲဆိုတဲ့အရာကိုလည်းကျွန်တော်တို့အဲလေ့လာကြပါဆိုနံပါတ်၄အချက်အနေနဲ့ကြည့်တဲ့အခါမှာဒီဘာနာဘာကရှင်ပေါ်လူကိုပထမဦးဆုံးလက်ခံခဲ့တဲ့သူဖြစ်တယ်ယုံကြည်တဲ့သူဖြစ်တယ်ဆိုတော့ကိုတွေ့ရတယ်အဲ့ဒီအချိန်ကတော့လူအများစုဒီဂျေရုဆလင်မှာရှိတဲ့ယုံကြည်သူတွေကတော့ပေါ်လူကိုလက်မခံနိုင်ကြသေးဘူးတမန်တော်တွေယုံကြည်သူတွေကလည်းပေါ်လူကိုယုံကြည်သူတယောက်နဲ့ဖြစ်တပည့်တော်တယောက်နဲ့ဖြစ်လက်မခံနိုင်တဲ့အချိန်ခါမှာဘာနာဘာကအရင်ဦးဆုံးပေါ်လူကိုယုံတဲ့သူဖြစ်တယ်တခြားသူတွေပေါ်လူကိုယုံလာဖို့ရအတွက်ဘာနာဘာကနေပြီးမှအရင်ဆုံးပေါ်လူကိုယုံလာဖြစ်တယ်ပေါ်လူကိုဘာနာဘာကထောက်ခံတယ်ထောက်ခံပြီးမှငါတို့အနာဂတ်သာသနာအတွက်လှုပ်ဆောင်ကြမယ်အနာဂတ်သာသနာအတွက်ယုံကြည်တယ်ဆိုတဲ့အကြောင်းကိုဘာနာဘာကဒါပေါ်လူကိုပြောပြတာနောက်ကျတော့ပေါ်လူကဒီယုံကြည်သူအတိုင်းဝိုင်းတမန်တော်တွေရဲ့အတိုင်းဝိုင်းမှာအခုမှဝင်ရောက်လာတာပေါ်လူကိုဘယ်သူမှမသိသေးမသိသေးတဲ့အချိန်မှာပေါ်လူကိုဘာနာဘာကလက်ခံပြီးမှအခွင့်အရေးတွေပေးတယ်ဆက်လက်ပြီးမှဒီအတိုင်းဝိုင်းထဲမှာဒီဘောင်ထဲမှာဆက်ပြီးမှပေါ်လူအလုံးလုံးနိုင်ဖို့ရအတွက်ဘာနာဘာကနေပြီးမှအခွင့်အရေးတွေကိုဖန်တီးပေးတယ်ဆိုတဲ့တစ်ချက်ကိုနံပါတ်1အနေနဲ့တွေ့ရတယ်ပထမဦးဆုံးရှင်ပေါ်လူကိုယုံကြည်မှုပေးခဲ့တဲ့သူကဘာနာဘာဖြစ်တယ်ဆိုတဲ့အရာလေးကိုနံပါတ်1အချက်အနေနဲ့တွေ့ရပါတယ်အများကရှင်ပေါ်လူကိုမယုံကြည်နိုင်သေးပေမဲ့ပထမဦးဆုံးယုံကြည်မှုပေးပြီးမှထောက်ခံခဲ့တဲ့သူကတော့ဘာနာဘဖြစ်ပါတယ်နံပါတ်2ကိုကြည့်တဲ့အခါကျတော့ဘာနာဘကဒီပေါ်လူကိုဒီအရေးကြီးအဆက်အသွယ်တွေမရခင်ကတည်းကနေပြီးမှအဲတင်ပြခဲ့တယ်ဆိုတဲ့အချက်ကိုဒီမှာပြောထားပါတယ်အဲ့ဒါကဘာကိုပြောချင်တာလဲဆိုလို့ရှိရင်ဒီရှင်ပေါ်လူကိုသူများတွေသိလာဖို့အရှင်ပေါ်လူကိုလက်ခံလာဖို့အမြဲတမ်းဘာနာဘာကလှုပ်ဆောင်ပေးတယ်ဘာနာဘာကအမြဲတမ်းရှင်ပေါ်လူရဲ့ကိုယ်စားလဲသူကလှုပ်ဆောင်ပေးတယ်ရှင်ပေါ်လူလည်းသူကအရှိမခေါ်ဆောင်လာပေးတယ်အရေးကြီးတဲ့အရာတွေမဖြစ်ခင်လာကလေးကနေပြီးမှပေါ်လူကလှုပ်ဆောင်နိုင်ဖို့ရှင်ပေါ်လူကအမြဲတမ်းနေရာပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်ကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာပေါ်လူအတွက်ဘာနာဘာဘာတွေလှုပ်ဆောင်ပေးလဲဆိုလို့ရှင်ဒီဂျေရုဆလင်မှာရှိတဲ့ယုံကြည်သူတွေစီမှာပေါ်လူကိုမိတ်ဆက်ပေးတယ်တမန်တော်တွေစီမှာလည်းခေါ်သွားပေးတယ်အဲမိတ်ဆက်ပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်အများကလက်ခံနိုင်ဖို့ရအချိန်လိုအပ်တယ်ရှင်ပေါ်လူအတွက်ဒါပေမဲ့အဲ့ဒီအချိန်ခါမှာဒီလိုပေါ်လူကသူ့အတွက်အချိန်တွေအများကြီးပေးဆက်ရမယ့်အချိန်တွေခါမှာဘာနာဘာကဘာလုပ်ပေးလဲဆိုလို့ရှိရင်အများလက်ခံနိုင်ဖို့ရအတွက်အဲ့ဒီအချိန်ခါမှာဒီပေါ်လူကိုကူညီပေးတယ်ဆိုတဲ့အရာဖြည့်စည်းပေးတယ်ဆိုတဲ့အရာအချိန်နဲ့အများကြီးပေးချင်မလို့ပဲနဲ့ရှင်ပေါ်လူလူတွေအများကြီးသိသွားအောင်လူတွေအများကြီးလက်ခံနိုင်အောင်ဘာနာဘာကနေပြီးမှအားဖြည့်ကူညီပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်။နောက်တစ်ခုကဘာလို့ပြောလဲဆိုလို့ရှင်ရှင်ပေါ်လူကသူ့ကိုယ်သူယုံကြည်မှုရှိလာအောင်ဘာနာဘာကနေပြီးမှကူညီလှုပ်ဆောင်ပေးတယ်ဆိုတဲ့အချက်။ဒါကြောင့်မလို့ရှင်ပေါ်လူရဲ့အယိရှင်တွေထွက်လာဖို့ရအတွက်ဘာနာဘာကဘာလို့ပြောနေလဲဆိုလို့ရှင်အကူညီပေးတယ်ဘလို့ကူညီပေးလဲဆိုလို့ရှိရင်ခေါင်းဆောင်တွေနဲ့အများနဲ့ထိတွေ့တဲ့အရာကိုသူကလုပ်ပေးတယ်ခေါင်းဆောင်တွေနဲ့အများနဲ့ချိတ်ဆက်ပေးတယ်ရှင်ပေါ်လူကဒီအချက်ကိုလည်းတွေ့ရပါတယ်
နံပါတ်3တစ်ချက်ကကြတော့ဘာလုပ်ပေးလဲဆိုလို့ရှိရင်ထင်ရှားပြတ်သားသောဝေဖန်မှုတွေနဲ့ရင်ဆိုင်ရတဲ့အခါမှာတဲ့ပေါ်လူကိုသူကကာွယ်ပေးတယ်ဆိုတဲ့အရာကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်ရှင်ပေါ်လူမှလည်းသူကအတိုက်ခံနေရှိလာပြီးရှင်ပေါ်လူမှသူ့ကိုပြောတဲ့သူဝေဖန်တဲ့သူတွေရှိလာပြီးရှိလာတဲ့အခါမှာဘလောက်ပဲဝေဖန်ချက်ပြင်းထန်နေပါစေဘလောက်ပဲတိုက်ခဲ့တဲ့အရာပြင်းထန်နေပါစေဘာနာပါကတော့ရှင်ပေါ်လူကိုကာကွယ်ပေးတယ်ရှင်ပေါ်လူရဲ့ဖတ်မှန်နေပေးတယ်ဆိုတဲ့အရာလေးကိုတွေ့ရတာဟိုပြောချင်တာကရှင်ပေါ်လူလုပ်တဲ့အရာတွေထဲမှာသူများတွေကဝေဖန်ကြတယ်ထောက်အပြစ်တွေကိုပြောပြတယ်ရှင်ပေါ်လူလုပ်တဲ့အရာအပေါ်မှာသူများတွေကလက်မခံနိုင်တဲ့အချိန်ခါမှာဘာနာပါကကြတော့ဒီပေါ်လူလုပ်တဲ့အရာတွေအစီရင်ခံတဲ့အရာတွေပေါ်မှာဘာနာပါကအပြစ်အဝသူကထောက်ခံပေးတယ်ကာကွယ်ပေးတယ်ဆိုတဲ့အချက်ကိုတွေ့ရတယ်အထူးသဖြင့်ပေါ့နော်သူတို့ကအဲ့အချိန်ခါမှာဂျေရုရှလင်မြို့မှာသူတို့ကနေနေရတဲ့အချိန်တွေဖြစ်တယ်အဲ့ဒီအချိန်ခါမှာဒီရှင်ပေါ်လူဖတ်မှာတကယ်အမာခံအနေနဲ့ရက်တီပြီးမှကာကွယ်ပေးနေတဲ့သူကတော့ဘာနာပါဖြစ်တယ်ဆိုတာကိုတွေ့ရတယ်အကြောတော့ရှင်ပေါ်လူကိုယ်တိုင်ရလဲဒီဂျေရုရှလင်မြို့မှာဆက်ပြီးမှဆက်လက်ပြောနိုင်ဖို့ရတော့ဟောပြောနိုင်ဖို့ရတော့တုံတင်နိုင်ဖို့ရတော့သူ့ဘက်မှာဘာနာဘက်ကရှိနေတယ်ဆိုတဲ့အရာကာကွယ်ပေးနေတယ်ဆိုတဲ့အရာကိုတွေ့ရပါတယ်နံပါတ်၄ကိုကျွန်တော်ကြည့်တဲ့အခါကျတော့ပေါ်လူရဲ့လုံနိုင်စွာဒီပေါ်လူရဲ့လုံနိုင်စွာပေါ်လူရဲ့ဒီဟောပြောနိုင်စွာတုံတင်နိုင်စွာအရာတွေအရေးရှင်းရှိတယ်ဆိုတာကိုဘာနာဘက်ကသိတယ်ဒါကြောင့်မလို့ဒီပေါ်လူမှာရှိတဲ့အရေးချင်းအစွမ်းစားတွေဒီထုတ်သုံးလာနိုင်အောင်ဒီပြောနိုင်အောင်တုံ့တင်နိုင်အောင်ဆက်ပြီးမှဘသူကကူညီပေးနေလဲဆိုဘာနာဘာကနေပြီးမှလှုပ်ဆောင်ပေးနေတယ်ကူညီပေးနေတယ်ဆိုတဲ့အရာကိုတွေ့ရတယ်အထူးသဖြင့်ဘာနာကဘာကဘာလုပ်ပေးလဲဆိုရှင်ပေါ်လူကိုလေ့ကျင့်ပေးတယ်တုံ့တင်ပေးတယ်ဆိုတဲ့အရာကိုတွေ့ရတာပို့ပြီးမှသူ့ရဲ့အရေးချင်းတွေရှင်ပေါ်လူရဲ့အရေးချင်းတွေအစွမ်းစားတွေဟောပြောနိုင်တဲ့အရာတွေထပ်မြက်လာဖို့ရန်အတွက်ကဘာနာဘာကနေပြီးမှလေ့ကျင့်ပေးတယ်ဆိုတဲ့အရာကိုဒီမှာတွေ့ရတယ်ဒီမှာကျတော့ he equips Paul ဆိုမှပြောထားပါလားအကြတော့ဒီဂျေရုရှလင်မြို့မှာသူတို့ရောက်နေတဲ့အခါမှာဂျေရုရှလင်မြို့မှာဆက်ပြီးမှလွတ်လွတ်လပ်လပ်ဟောပြောနိုင်ဖို့တုံ့တင်နိုင်ဖို့အထူးသဖြင့်ဒီယူရန်လူတွေကြားဒီဂျူးလူမျိုးတွေကြားထဲမှာလွတ်လပ်စွာလှုပ်ရှားနိုင်ဖို့ဟောပြောနိုင်ဖို့အတွက်ကပါလို့လဲဆိုလို့ရှိရင်ဘာနာဘာကရှင်ပေါ်လူကိုတုံ့တင်ပေးဖို့လေ့ကျင့်ပေးဖို့လိုတယ်ဆိုတဲ့အရာကိုတွေ့ရတယ်ဒါကြောင့်မလို့ရှင်ပေါ်လူကဒီဘာနာဘာနဲ့ဒီလက်တွဲချင်းအဖြစ်သူကဆက်ပြီးမှဘာတွေလုပ်ရလဲဆိုနှုတ်ကပတ်တော်တွေကိုတုံ့တင်ရတယ်နှုတ်ကပတ်တော်တွေနဲ့ပတ်သက်ပြီးမှအခြေတင်ဒီဆွေးနွေးပွဲတွေထဲမှာပါဝင်ခြင်းအခွင့်ရတယ်ဆိုတာကိုတွေ့ရတယ်အဲ့ဒီအချိန်ကမှရှင်ပေါ်လူကခေါင်းဆောင်တွေနဲ့တပြင်းဘာသာရေးခေါင်းဆောင်အထူးသဖြင့်ပေါ့နော်ဒီဂျူးလူမျိုးတွေရဲ့ဒီတမန်တော်တွေနဲ့သူကအခြေတင်ပြောနိုင်တဲ့အခွင့်ကိုဆက်ပြီးမှရတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်တို့နံပါတ်5ကိုဆက်ကြည့်ကြအောင်နံပါတ်5မှာဘာနာဘာကပေါ်လူကိုဘာလုပ်ပေးသလဲကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာပေါ်လူကအလွန်ပြင်းထန်တဲ့စိန်ခေါ်မှုတွေကြားထဲမှာရောက်သွားပြီဆိုတာကိုတွေ့ရတယ်ဒီလိုပြင်းထန်တဲ့စိန်ခေါ်မှုတွေကြားထဲမှာရှင်ပေါ်လူရောက်သွားတဲ့အခါမှာလည်းဘာနာဘာကဘာလုပ်ပေးနေလဲဆိုလို့ရှင်ရှင်ပေါ်လူကိုဆက်ပြီးမှပံ့ပိုးပေးနေတယ်ကူညီပေးနေတယ်ဆိုတဲ့အရာကိုတွေ့ရတာအထူးသဖြင့်ဒီပေါ်လူရဲ့အနောက်မှာဘာနာဘာကအမြဲတမ်းထောက်ခံပေးနေတယ်အားပေးနေတယ်တွန်းအားပေးနေတယ်ဆိုတဲ့အရာကိုတွေ့ရတယ်။ရှင်ပေါ်လူကလည်းဒီဘာနာဘာနဲ့ဒီလက်တွဲချင်းအဖြစ်သူကဆက်ပြီးမှဟောပြောနိုင်တဲ့အခွင့်တွန်းတင်နိုင်တဲ့အခွင့်ဒီဂျေရုရှလင်မြို့မှာရတယ်။တခြားဂျူးဘာသာရေးခေါင်းဆောင်တွေတခြားတမန်တော်တွေနဲ့လည်းအခြေအတင်ပြောဆိုရတဲ့အခွင့်ရတယ်။ဒီအခါမှာဆိုလို့ရှိရင်ရှင်ပေါ်လူကသူကသူများနဲ့သွားပြီးမှအတိုက်ခံဖြစ်တယ်သူများနဲ့သွားပြီးမှအငင်းခုန်ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်အထူးသဖြင့်ဒီ Hellenistic Jew လို့ခေါ်တဲ့ဒီဂရိစကားကိုပြောတဲ့ဒီ Jew လူမျိုးဒီ Diaspora Jew တွေနဲ့သူကဘာလို့ကနေလဲဆိုအတိုက်ခံထိတ်ကြိုက်တွေ့ပြီးမှအကြီးအကျယ်သူတို့ကပြောဆိုနေရတဲ့အချိန်ငင်းခုန်နေရတဲ့အချိန်ကိုချင်ပေါ်လူကဒီချိန်မှာရင်ဆိုင်နေရပြီအဲ့ဒီအတွက်ကြောင့်မလို့ Jew တွေကလည်းရှင်ပေါ်လူကိုတတ်ဖို့ရအတွက်စ조사တယ်အဲ့ဒါကျွန်တော်စမ်းစာဖတ်တဲ့ခါမှာတွေ့ရမှာရှင်ပေါ်လူကိုတတ်ဖို့ရအတွက်ဂျူးတွေကပြင်ဆင်နေဆိုတဲ့အရာကိုကျွန်တော်တို့ဒီမှာတွေ့ရတယ်ဂျေရုဆလင်ထဲမှာရှိတဲ့ဂျူးတွေကရှင်ပေါ်လူကိုတတ်ဖို့ရအတွက်အသက်အန္တရာယ်ချင်းချောင်းလာပြီးဒီအရာကိုဘာနာဘာကသိသွားတဲ့ခါမှာဘာနာဘာနာ
နဲ့သူ့ရဲ့ညီအကိုတွေကတပည့်တော်တွေကဘာလို့ပြီးလဲဆိုတော့ရှင်ပေါလုကိုပြန်ပြီးမှကယ်ရတယ်ဒီဂျေရုဆလင်မှာရှိနေတဲ့ရှင်ပေါလုကိုသူတို့ကတခြားနေရာကိုပို့ဆောင်ဖို့ပြင်ဆင်ရတယ်ဘယ်နေရာကိုပို့ဆောင်လဲဆိုလို့ရှိရင်သူတို့ကဒီကဲသရီဆိုတဲ့နေရာကိုရှင်ပေါလုကိုခေါ်သွားတယ်ဒီအဲ့ဒီကဲသရီရတယ်နောက်ထပ်ရှင်ပေါလုကိုဒီတာရှုဆိုတဲ့နေရာကိုရောက်တဲ့အထိဂျေရုဆလင်နဲ့အဝေးကိုရောက်တဲ့အထိဘာနာဘာကကူညီပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်အထူးသဖြင့်ရှင်ပေါလုရဲ့အသက်ကိုတောင်မှဘာနာဘာကနေပြီးမှကာကွယ်ပေးတယ်ဆိုတဲ့အရာလေးကိုကျွန်တော်နမတ်ငါအချက်မှာကျွန်တော်တွေ့ရပါတာအဲပြောချင်တာကကျွန်တော်တို့ကရှင်ပေါလုကသူ့ရဲ့ဟောပြောနိုင်ခြင်းတုံတင်နိုင်ခြင်းအင်္ဂလိပ်ဝင်ငါနိုင်ခြင်းထဲမှာဒီနောက်ွယ်ကနေကောအရှိကနေကောအမြဲတမ်းမရက်တည်ပေးနေတဲ့သူကဘာနာဘာဖြစ်တယ်ဆိုတာကိုတွေ့ရတယ်အဲ့ဒီလိုပဲဒီဘာနာဘာဆိုတဲ့ပုဂ္ဂိုလ်ကရှင်ပေါလုတင့်ရောက်တဲ့အတွက်ပဲသူကကာကွယ်ပေးတာမဟုတ်ရက်တည်ပေးတာမဟုတ်တခြားလူတွေအပေါ်မှာလည်းသူကအခွင့်အာဏာပေးတယ်လှုပ်ပိုင်ခွင့်ပေးတယ်အာဏာကိုပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့အချက်ကြံတဲ့အချက်တွေနဲ့ကျွန်တော်တို့ဆက်ပြောပြပါမယ်ဒီသာသနာထဲမှာဘာနာဘာကဆက်ပြီးမှတခြားသောသူတွေကိုဘယ်လိုကူညီတယ်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်တို့လေ့လာမှဖြစ်တယ်အနံပါတ်၁ကတော့ဒီမှာကျွန်တော်တို့ဘာကိုပြောလဲဆိုတော့ရှင်ဘာနာဘာကယုံကြည်သူအစ်စ်တွေကိုယုံကြည်သူလူအစ်စ်တွေကိုသူကအခွင့်အာဏာပေးတယ်လှုပ်ပိုင်ခွင့်အနှင်းတယ်ဆိုတဲ့အရာကိုတွေ့ရတယ်။ဘာကြောင့်မလို့ယုံကြည်သူလူအစ်စ်တွေကိုအခွင့်အာဏာပေးတယ်လဲဆိုလို့ရှင်သူတို့ရဲ့ယုံကြည်ခြင်းကဆက်ပြီးမှကြီးထွားလာဖို့သူတို့ယုံကြည်ခြင်းကိုဆက်ပြီးမှစောင့်ထိန်နိုင်ဖို့အတွက်ဘာနာဘာကဘာလို့ပေးနေလဲဆိုလို့ရှင်အခွင့်အာဏာပေးတယ်လှုပ်ပိုင်ခွင့်ပေးတယ်အနိုးကြားစေတဲ့အခွင့်ကိုပေးတယ်ဆိုတဲ့အရာနိုးစော်တယ်ဆိုတဲ့အခွင့်ကိုပေးတယ်ဒါကတော့တမန်တော်ဝုဒ္ဓအခန်းကြီး21အခန်းငယ်23မှာရှိပါတယ်ယုံကြည်သူလူသစ်တွေအပေါ်မှာလည်းဘာနာဘာကတွန်းအားပေးတယ်အခွင့်အာဏာလုပ်ပိုင်ခွင့်ပေးတယ်ဆိုတာကိုကျွန်တော်နံပါတ်1မှာပြောထားတယ်နံပါတ်2မှာလည်းကျွန်တော်ကြည့်တဲ့အခါမှာဘာနာဘာကလူအများအပြားကိုယေရှုခရစ်တော်ထံမှာရောက်လာစေဖို့ရန်အတွက်အခွင့်အာဏာကိုပေးတယ်ဆိုတဲ့အရာကိုဒီမှာကျွန်တော်တို့တွေ့ရပါတယ်။သူကလူမြောက်များစွာယေရှုခရစ်တော်ကိုတည်ကျွမ်းလာဖို့ယဉ်နီးလာဖို့ယုံကြည်လာစေဖို့ရန်လဲသူကဘာလို့ပေးလဲဆိုလို့ရှိရင်အခွင့်အာဏာပေးတယ်လှုပ်ပိုင်ခွင့်ပေးတယ်အထူးသဖြင့်ဘာနာဘာကဖခင်ရဲ့ဝိညာဉ်တော်နဲ့ပြည့်တဲ့သူဖခင်ကိုယုံတဲ့သူဖြစ်တယ်ဆိုတဲ့အရာကိုတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတယ်ဆိုတဲ့အရာကိုလူမြောက်များစွာကမြင်တဲ့အခါမှာယေရှုခရစ်တော်ထံကိုယုံကြည်လာဖို့အကြောင်းကိုဖြစ်လာတယ်။နံပါတ်3ကျတော့ဘာနာဘာကယောဟန်မာကုဆိုတဲ့လူငယ်လေးကိုလည်းသူကကူညီတယ်ဆိုတာအရာကိုတွေ့ရတယ်။ဒီယောဟန်မာကုကတော့သာသနာထဲမှာရှိတယ်မှန်တယ်။အင်းမကလေးတွေလှုပ်ဆောင်နေတယ်။ဒါပေမဲ့သူရဲ့သာသနာကအခုချိန်ခါမှာကျဆုံးနေပြီးဆက်သွားလို့မရဘူး။ဒီလိုအချိန်တွေမှာယောဟန်မာကုရင်ဆိုင်နေရတယ်။ကျဆုံးနေတဲ့အချိန်တွေသာသနာထဲမှာဆုံးရှုံးနေရတဲ့အချိန်တွေရောက်တယ်အဲ့ဒီလိုဆုံးချုံချင်းခံစားနေရတဲ့ဒီယောဟန်မာကုဆိုတဲ့လူငယ်လေးကိုဆက်ပြီးမှဘာနာဘာကနေပြီးမှမေတ္တာနာကြသွားပြီမဲ့လဲစိတ်ဓာတ်မကြဖို့ဆက်ပြီးမှဖယားနဲ့ယက်တည်နိုင်ဖို့အတွက်သူကအခွင့်အာဏာပေးတယ်ဆိုတဲ့အရာလေးကိုကျွန်တော်တို့နံပါတ်3မှာဖော်ပြထားတယ်နံပါတ်4မှာကျတော့တခြားပြည်နယ်တွေမှာရှိတဲ့သူတွေပေါ်မှာလဲသူကအခွင့်အာဏာပေးရဆိုတဲ့အရာကိုတွေ့ရတာအထူးသဖြင့်သူကဒီတပားအမျိုးသားတွေဒီကက်သရီဒီမှာကူပရာဂျွန်နဲ့ဂလာတိပြည်မှာနိုင်ရှိတဲ့တခြားတပားအမျိုးသားတွေအထူးသဖြင့်ဗာလဲဆိုဒီမှာကျတော့ဖီလက်တာအမျိုးလို့ပြောထားတယ်အဲ့ဒါကတော့ဒါကဒါတပားအမျိုးသားတွေကိုပြောထားတာဖြစ်တယ်အဲ့တပားအမျိုးသားတွေကိုသူကဗာလို့ပေးလဲဆိုလို့ရှိရင်ခရစ်တော်ထံမှာမဆက်ပြီးမှရက်ဒီဇိုင်းဖို့ခရစ်တော်ထံမှာလှည့်လာဖို့အတွက်အဲလှုပ်ဆောင်ပေးတယ်တွန်းအားပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်။နံပါတ်5ကျတော့အသင်းတော်ထဲမှာရှိတဲ့သူတွေကိုဆက်ပြီးမှသူကလမ်းညွှန်ပေးတာ။အသင်းတော်ထဲမှာရှိတဲ့အထူးသဖြင့်သူကအသင်းတော်လူကြီးတွေကိုသူကခန့်အပ်ပေးတာ။အသင်းတော်လူကြီးတွေခန့်အပ်ပေးမှအခွင့်အာဏာပေးတယ်။အသင်းတော်ထဲမှာရှိနေတဲ့သူတွေထဲမှာအသင်းတော်လူကြီးတွေကိုသူဆက်ယူပြီးမှလှုပ်ပိုင်ခွင့်ပေးတယ်ဆိုတဲ့အရာကိုနံပါတ်5မှာတမန်တော်ဝတ္ထုအခန်းကြီး1423မှာရှိပါလားဒါတော့ခေါင်းဆောင်တွေကိုသူကခန့်အပ်ခြင်းအပြင်အခွင့်အာဏာပေးရဆိုတဲ့အရာဖြစ်တယ်နံပါတ်6ကကျတော့အိမ်အတင်းတော်လို့ပြောထားတယ်ဘာနာဘာကသူ့ရဲ့အိမ်အတင်းတော်မှာသာသနာလုပ်ငန်းအစီရင်
ခွင့်ကိုသူကပေးတယ်အတင်းတော့လုပ်ငန်းနဲ့ဆိုင်ပြီးမှအစီရင်ခံတဲ့အရာတွေရှိစေဖို့သူကအစီရင်ခံစေဖို့အစီရင်ခံခြင်းအဖြစ်လည်းသူကအခွင့်အာဏာပေးတယ်လုပ်ပိုင်ခွင့်ပေးတယ်ဆိုတာကိုပြောတယ်အိမ်အတင်းတော့တွေမှာလည်းသူလုပ်ပိုင်ခွင့်ပေးတယ်ဆိုတဲ့အရာကိုပြောထားတယ်နံပါတ်9တပါးအမျိုးသားတွေထဲမှာဖျားသခင်ပြုတဲ့အကြောင်းအရာတွေကိုနားလည်စေဖို့ရန်ပထမဆုံးအတင်းတော့ကောင်းစီကိုအခွင့်အာဏာသူကပေးအပ်တယ်ဆိုတဲ့အရာကိုသူကပြောထားတယ်တခြားသောသူတွေအားလုံးကလည်းယေရှုခရစ်တော်ကိုသိလာဖို့ဖျားပြုတဲ့အရာတွေကိုသိလာစေဖို့ရန်နားလည်စေဖို့ရန်ဆိုမှပထမဦးဆုံးအသင်းတော်ကောင်စီဆိုတာကရှိလာတယ်အဲ့အသင်းတော်ကောင်စီကိုဘာနာပါကနေပြီးမှအခွင့်အာဏာပေးတယ်ဆိုတဲ့အရာလေးကိုနံပါတ်9မှာပြောထားတယ်တမန်တော်ဝတ္ထုအခန်းကြီး15မှာရှိတယ်ဒါကတော့ဘာနာပါလှူဆောင်တဲ့အကြောင်းအရာပေါ့နော်နောက်ထပ်ရှင်ပေါလုနဲ့သူလှူဆောင်တယ်လို့တခြားလူတွေအပေါ်မှာလည်းသူလှူဆောင်ပေးတဲ့အကြောင်းအရာခုနှစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာတမန်ကျမ်းစာထဲကစီမင်းလေးကိုလည်းတခြားကြည့်ချင်ပါတယ်ဒါကတော့နှုတ်ကပတ်တော်ဖြစ်တယ်ဒါတော့တိုက်တွန်းလို့ဆိုတဲ့အရာလေးပေါ့နော်တခြားညဉ့်ညလေးဖတ်လိုက်ပါမယ်ဖို့မတပါမေတ္တာစေရှိစေခြင်းက၎င်းကောင်းသောအကျင့်ကိုကျင့်စေခြင်းက၎င်းတိုက်တွန်းလို့ဆိုရသောအဖွင့်ကိုချ၍အချင်းချင်းတယောက်ကိုတယောက်ထောက်စာကြည့်ချူကြကုန်အံ့လူအချို့တို့သည်ထုံးစံရှိသည့်အတိုင်းအချင်းချင်းစီဝဲခြင်းအမှုကိုချောင်းလွှဲခြင်းမရှိကြနဲ့အချင်းချင်းတို့ကိုတိုက်တွန်းလို့ဆိုတော့ကာလအချိန်ရောက်လို့နေသူကိုထောက်သဖြင့်တာယူစူးစမ်းကြကုန်တော့ဒါကတော့ဗာလဲဆိုတော့တန်တနာထဲမှာလှုပ်ဆောင်တဲ့အခါမှာသူတပားတွေကိုကျွန်တော်တို့တိုက်တွန်းရမယ်အခွင့်အာဏာပေးရမယ်နှိုးဆော်ရမယ်ဆိုတဲ့အရာလေးကိုအဲဒီဘာနာပအကြောင်းကိုပြောသားရင်းနဲ့ဒီဟေပြေအခန်းကြီး30ထဲမှာပါတဲ့အရာလေးကိုဒါပြောထားတာဖြစ်တယ်ကျွန်တော်တို့သင်ခန်းစာကတော့ဒီနေ့ကဒီလောက်ပါပဲအကြောင်းအရာကတော့အခွင့်အာဏာလွှဲပေးခြင်းစီမင်းဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဆလဘီမှာခေါင်းဆောင်တွေပေါ်ထွက်လာစေဖို့သာသနာတိုးတက်လာစေဖို့ရန်ဘာလို့ဖို့လို့လဲဆိုတော့ကျွန်တော်တို့ကအခွင့်အာဏာလွှဲတက်တဲ့သူတယောက်ဖြစ်ဖို့လို့လဲဆိုတဲ့အရာကိုဘာနာပါကသင်ပေးတာဖြစ်ပါတယ်ဘာနာပါကရှင်ပေါလုကိုလူသိများလာအောင်ရှင်ပေါလုကလူအများနဲ့ဟောပြောလာနိုင်အောင်တုံ့တင်လာနိုင်အောင်ကူညီပေးခဲ့တဲ့သူများတွေရှင်ပေါလုကိုလက်မခံတဲ့အချိန်မှာဘာနာပါကလက်ခံခဲ့တယ်လက်တွဲခဲ့တယ်ရှင်ပေါလုကလူသိများသွားတဲ့အခါမှာလည်းဆက်ပြီးမှသူ့ကိုလက်တွဲတယ်အခွင့်အာဏာပေးတယ်ဆိုတဲ့အရာကိုဘာနာပါကပြခဲ့တယ်အဲ့ဒီလိုပဲတခြားသောသူတွေတခြားသောအသင်းတော်တွေယုံကြည်သူတွေဆက်ပြီးမှကြီးထွားလာစေဖို့ရန်အတွက်လည်းဘာနာပါကကူညီပေးခဲ့တယ်လှုပ်ဆောင်ခဲ့တယ်ဆိုတဲ့အရာလေးကိုဒီသင်ခန်းစာမှာတွေ့ရပါတယ်သင်ခန်းစာကိုနားထောင်ပြီးကြတဲ့အယောက်စီတိုင်းကိုကျေးဇူးတင်ပါတယ်အယောက်စီတိုင်းတို့ကိုဖျားခင်ကောင်းချီးပေးပါစေအဲကျွန်တော်တို့သင်ခန်းစာနဲ့ပတ်သက်ပြီးနားမလည်တာတွေရှိရင်ကျွန်တော်တို့ကိုမေးဖို့ဖြစ်တယ်အဆောက်ဖက်ပြီးမှဆောက်ထဲမှာရှိတဲ့အကြောင်းအရာတွေမရှင်းလင်းလာလည်းရှိလဲအဲမေးပါကျွန်တော်တို့ဒီမှာအမြဲတမ်းဒီစာမျက်နှာထည့်ထားရတယ်ဒါကတော့မေးခွန်းမေးစေချင်လို့ဖြစ်တယ်အီးမေးလ်လိပ်စာဖုန်းနံပါတ်ရှိပါတယ်ကျွန်တော်တို့ကိုတိုင်းပေါ်နေအမြဲတမ်းဆက်သွယ်ပါလို့ပြောကြရင်လည်းအစီအစဉ်လေးကိုဒီမှာပဲရန်နာခွင့်ပြုပါအယောက်စီတိုင်းတို့ကိုဖျားသခင်ကောင်းချီးပေးပါစေကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်တွေ့ဆုံကြပါစို့